သမားတို့မြန်မာအမျိုးသမီးတွေဟာစုပ်ပြည့်တဲ့အသားရည်တွေတဘာဝတရားကိုပဲယုံကြည်အားထားခဲ့ကြပါတယ်။အနန်နိုညာလေးအစီကအရေးအကြောင်းဝင်လက်အိတ်တွေကိုဖယ်ရှားပြီးအသားရည်စုပ်ပြည့်နှပ်ပါဖို့တွန်းလှည့်ပေးပါလေကြီး။ပြည်သူ့လွတ်တော်ဥက္ကဋ္ဌကြွားရောက်လာပါပြီခင်ဗျာ။နိုင်ငံပဏာကိုအလွဲသုံးစားလုပ်တဲ့ဌာနဆိုင်ရာဝန်မ်းတွေကိုထိရောက်တဲ့အပြစ်ပေးအရေးယူမှုမလုပ်ဘဲအလွဲသုံးစားလုပ်တဲ့ငွေပမာဏအတိုင်းပြန်လည်ပေးရစေတာဟာ အဂရိလိုက်စာမှုက <laughs> ိုရှော့ချနိုင်မှာမဟုတ်ဘူးလို့တောင်းရင်ရှိသူတူကပြောပါရတယ်။ဒီကနေ့ဇူလိုင်လ23ရက်နေ့မှာကျင်းပတဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာလွတ်တော်အမတ်တဦးရဲ့မေးမြန်းမှုအပေါ်အဂရိလိုက်စာမှုတိုက်ဖြတ်ရေးကော်မရှင်အဖွဲ့ဝင်ကအခုလိုဖြေကြားခဲ့တာပါ။ပြည်သူ့ဝင်နှမ်းများသည့်နိုင်ငံပဏနာကိုအလွဲသုံးစားပြုလုပ်ကြောင်းစစ်စစ်ပေါ်ပေါက်လာပါကအလွဲသုံးစားပြုလုပ်သောငွေကြေးပမာဏအားပြန်လည်ပေးလျော်စေခြင်းဖြင့်ပြတ်ထန်ထတဲ့ဥပဒေညဥ်ဥပဒေများနဲ့ကန့်ကျင်မှုမရှိလို့မဆူနိုင်တော့လည်းပဲ အဂရီလိုက်စားမှုကိုျှောချနိုင်တယ်လို့ကောက်ယူရန်လုံလောက်မှုရှိနိုင်ပြီမဟုတ်ပါမန်တုံမျိုးနဲ့စေရုံကမျိုးနဲ့ဆံရုံနဲ့အထက်တန်းစီးရိုးဟာ2008ခု2018ဘဏ္နာနစ်မှာငွေကြက်3040ကျော်အလဲသုံးသားလုခဲ့တာကိုချက်မိုင်ဝန်ကြီးဌာနအနေနဲ့ငွေပြန်လဲပေးရစီခဲ့တဲ့အတွက်ဒီလိုအလဲသုံးသားလှုပ်ပြီးပြန်ယော်လို့ရလာလို့မန်တုံမျိုးနဲ့ပြည်သူ့တော်အမတ်ဒေါ်နေမိုးကဒီကနေ့မဲခွန်းထုတ်ခဲ့တာပါအဲ့လိုအလဲသုံးသားလှုပ်ပြီးပြန်ယော်လို့ရလာတဲ့ကျွန်မကိုမေးပါတယ် ဒီမိလုံဟိုကြမ္မာမပြေနိုင်တဲ့အတွက်လွတ်တော်ဥက္ကရာကနေတသင့်ကော်မရှင်ကိုထတ်စင့်မေးမြန်းပါတယ်ဒီလိုအလွဲသုံးစားမှုတစ်ကြိမ်ပြုလုပ်တိုင်းပြန်လဲပြေလျောခြင်းဒီအခရီလိုက်စာမှုတိုက်ဖြည့်ရေးမှုဟာဒါနဲ့깟ညီမှုရှိမရှိ အလွေတုံစာပြုလုတ်တိုင်းပြန်လဲပေးရောခြင်းဒီအကြိပပျောက်ရှားချရေအတွက်ထီရောက်မှုရှိမရှိကော်မရှင်အနေဖြင့်စာအုပ်မှပြဋ္ဌန်းချက်အတိုင်းမဟုတ်ဘဲဘလုအချက်တွေမှအကြိမြောက်ပြီးအေးအေးယူလာလဲဆိုတာကိုရှင်းရှင်းလင်းလင်းတိတိကျကျသိကြတဲ့အတွက်ယနေ့မေကွန်အားမေးမြန်းရခြင်းဖြစ်ပါတယ်။ဗိုလန်စကန်ထင်းထင်းရေးဆိုင်ရာဥရေပါပြဋ္ဌာန်းကုမျိုးတွေမှအခုလိုဆုံးရှုံးမှုတန်ဖိုးကိုပြန်လဲပေးရောစေဖို့အချက်တစ်ချက်အနေနဲ့ပြဋ္ဌာန်းထားတာဖြစ်ပါတယ်။ ဒါပေမဲ့ဒီနီလဲဟာအဂရီလိုက်ဆာမှုကိုရှင်းချနိုင်မှာမဟုတ်ပဲအဂရီလိုက်ဆာမှုတိုက်ဖြတ်ရေးဥပဒေအရအပြစ်ပေးအရေးယူရာဒါမှမဟုတ်ကြိုတင်ကာကွယ်တားဆီးတဲ့နီလဲတွေကိုဂျင့်သွင်းမှသာအဂရီလိုက်ဆာမှုကိုရှင်းချနိုင်မှာဖြစ်တယ်လို့ကော်မရှင်ဘက်ကပြောပါရတယ်ခမည။